Hi everybody, welcome back. Okay, today I'm going to help you learn sentence how to make yes-no question based on 4 types of verbs, verb to be, verb to do, verb to have, and modal verb. Okay, ဒီနေ့ကတော့ verb လေးမျိုးကိုအခြေခံပြီးတော့ yes no question ပြုလုပ်နည်းဖြစ်ပါတယ် yes no question ဆိုတာကလာမေးခွန်းလို့ခေါ်တာပေါ့နော်ဟုတ်လားမဟုတ်ဘူးလားဆိုတဲ့အကြောင်းလို့ဖြေရတာကသူ့အဖြေကိုရှင်းပြချက်မလို့ပဲနဲ့ဟုတ်ရင် yes okay မဟုတ်ရင် no เนาะဒါပဲဖြေရတဲ့အတွက်ကြောင့်မလို့သူ yes no question လို့ခေါ်တာပါ okay yes no question making yes no questions okay sentence က yes no question ပြုလုပ်တဲ့နည်းလေးဖြစ်ပါတယ် okay in this video you will watch the video မှာကြည့်ရမှာကတော့ how to make yes no questions yes no question ပေါ့နော်မြန်မာလိုဆိုတော့လာမေးခွန်းလို့ခေါ်ပါတယ်ဟုတ်လားမဟုတ်ဘူးလားမေးရတဲ့အတွက်ကြောင့်မလို့ yes နဲ့ no တခုခုဖြေရတယ်เนาะဒါကြောင့်မလို့သူ yes no question လာမေးခွန်းလို့ခေါ်ပါတယ် okay ကဲကြည့်အောင်เนาะလာမေးခွန်းတွေအကြောင်းကိုOkay အဲ့တော့ဟုတ်ပြီလာမေးခွန်းနေသိဖို့အတွက်အရင်ဆုံးကတော့ verb types လို့ခေါ်တဲ့ verb မျိုးစား၄မျိုးကိုအရင်ရှင်းပြပေးမယ် Okay ဒါပြီးတော့မှအခြေခံပြီးဆက်သွားမယ်အဲ့တော့တစ်ဖြစ်တဲ့ verb to be အမစ်စာ was were Okay ဒါတွေတွေ့ရင်ဒါ verb to be နောက်တစ်ခု verb to have က has have had number 3ကတော့ verb to do does did เนาะဒီသုံးခုအပြင် like go စသဖြင့်เนาะရေးတွက်လို့မရတဲ့ဒီ verb to do တွေအများကြီးရှိမယ်စားတယ်သွားတယ်လာတယ်ထိုင်တယ်အိတ်တယ်เนาะအများကြီးပေါ့เนาะအိတ်တာတွေရောပေါ့ number 4ကတော့modal verb เนาะ we will share should တယ်เนาะဒါတယ် okay အဲ့ဒီ verb လေးမျိုးမြင်သိပါပြီเนาะဘာဘယ် verb ပေါ့ okay အဲ့တော့ပထမဆုံး verb to be okay verb to be ကိုဟုတ်ပြီ question လုပ်တဲ့အခါမှာဒီမှာ she is lazy okay ဒါက you statement ပေါ့เนาะနောက်တစ်မျိုးပြောမယ်ဆို positive statement ပြောလို့ရတယ် okay ဒီအောင် question လုပ်မယ်ဆိုရင် is she lazyလို့ဖြစ်သွားမယ်အဲ့တော့ဘယ်လိုပြောင်းလိုက်တာလဲ question အဲ့တော့ဟောဒီ verb to be ဖြစ်တဲ့အကြောင်းလို့ verb to be ကိုရှေ့ကိုထုတ်လိုက်တယ်ပြီးတော့ပါလဲ question mark ထည့်ပေးလိုက်တယ်เนาะအဲ့တော့ဆိုကျွန်တော် subject verb ကနေပြီးတော့ verb subject ဖြစ်သွားတယ်เนาะဒါကြောင့်မလို့ချုပ်လိုက်မယ်ဆိုရင်เนาะ verb to be တွေပါမယ်ဆိုရင်ဟုတ်ပြီเนาะအဲ့ verb to be ပါတဲ့ word ကိုမေးခွန်းလုပ်ချင်ရင် verb subject ခက်လို့လည်းပြောရင် verb to be ကိုရှေ့ဆုံးထုတ်လိုက်မယ်ပြီးလို့ရှိရင် question mark ထည့်ပေးမယ် okay ဒါဆိုမေးခွန်းဖြစ်သွားပြီ she is lazy သူမပြင်းတယ် is she lazy သူမပြင်းသလားနော်သူမပြင်းလားဆိုပြီးလာမေးခွန်းဒါဆိုရင်တခြား verb to be တွေဖြစ်တဲ့ am is are was were okay အဲ့ဒါတွေအကုန်လုံးနော်ဘယ်အဖြစ်ပဲဒီပုံစံပဲနောက်တစ်ခုကတော့ verb to do she likes chocolate okay ဒါက statement okay ဒီကောင် question ပြောင်းရင်ခုနကလိုပဲ likes ကိုရှေ့ထုတ်လို့ရလားမရဘူးလားဆိုတော့မရဘူးအဲ့တော့နော်အဖြေက does she like chocolate လို့ရေးရတယ် okay ဘာကြောင့်လဲဒီ likes ကိုပေါ့နော်ဒီ verb to do တွေကိုပေါ့နှစ်ခုခွဲရတယ်နော်ဘာလဲဟောဒီ likes ကမူလဖြစ်တဲ့ like ကသူက s ပါတယ်လို့ကြောင့်လို့ does ကဆိုပြီးတော့ does like လို့ဖြစ်သွားအဲ့လို verb နှလုံးဖြစ်သွားတော့မှရှေ့ဆုံးတစ်လုံးပေါ့နော်အကူ verb ကိုရှေ့ကိုထုတ်ပေးရမယ်အဲ့တော့ရှေ့ကိုထုတ်တဲ့အခါမှာနော်ဒီ verb တစ်လုံးပဲရှိတော့ does နော်အဲ့တော့ does she like chocolate နောက်ပါလဲ question mark ဆိုဖြစ်သွားမယ်သူလည်းခုနကလိုပဲပေါ့နော်သူလည်းပါလာမေးကုန်ပဲသူမ chocolate ကြိုက်တယ်သူမ chocolate ကြိုက်လား okay အဲ့တော့ဒီနေရာမှာသိရမှာကနော် likes အပြင်တကယ် s မပါခဲ့ဘူးဆိုရင် do like လို့ယူမယ်နော်ဟုတ်ပြီ verb to ဖြစ်ခဲ့မယ်ဆိုရင် liked ဆိုတဲ့ verb to ဖြစ်ခဲ့မယ်ဆိုရင် did like လို့ယူရမယ် right okay ဒါဆိုရင် verb to do က verb to do တွေဆိုရင် do that did okay တခုခုကူပေးရမယ်ပြီးတော့မှ subject ပြီးတော့ verb 1လာမယ်ပြီးတော့နောက်ကဆက်ရေးမယ်ပြီးရင် question mark ထည့်မယ်တခုကတော့ modal verb ကြည့်ကြတော့ she would take a taxi okay အဲ့တော့ will she take a taxi လို့ဖြစ်သွားတယ်လွယ်လေးပါပဲเนาะဒီပါလဲ verb to be လိုမျိုးပဲဒီပါလဲဆို modal verb တွေကိုရှေ့ကိုထုတ်လိုက်မယ်ပြီးရင် question mark ထည့်လိုက်မယ်ဒါကြောင့်မလို့ဟုတ်ပြီเนาะအဲ့တော့ subject verb ကနေ verb subject ဖြစ်သွားမယ် right အရေးကြီးဆုံးက question mark နောက်ဆုံးတစ်ခုကတော့ verb to have okay I have a brother okay ဟုတ်ပြီဒါကို question လုပ်မယ်ဆို have ကိုရှေ့ထုတ်လို့ရမလားဒါမှမဟုတ် do that တွေကူရမလား okay do that တွေကူမယ်เนาะဒီမှာကြည့်ပါ do you have a brother ဟုတ်ပြီ I လို့မသုံးတော့ဘူးเนาะငါမှအကိုတယောက်ရှိရတဲ့ကြောင့်မလို့မေးခွန်းဆိုတော့မင်းမလို့ပြန်ပြောတဲ့ကြောင့် you ပြန်ချိန်တာ do you have a brother
နောက်တစ်ခုက have တိုင်းသုံးမယ်ဆိုလို့ရှိရင်လည်းရတယ် have တိုင်းထုတ်ချင်လို့ဆိုရင် got လေးကိုထည့်ပေးတာပို့ပြီးတော့စီလျော်တယ် have နော် have you a brother တဲ့ဆိုင် have you got a brother have you got a brother ဆိုတာကြီးပို့လာတယ်ပေါ့နော်ပို့ပြီးအသုံးများပါတယ်အဲ့တော့ got လေးကိုထည့်ပြီးသုံးနေရှိပါတယ်အဲ့တော့အဓိကကတော့ verb to have နဲ့တွားတူတာပေါ့နော် verb to have က verb to do နဲ့ဆင်းတယ်သူ့ကိုတွဲထုတ်မှာဆိုရင်မူလဖြစ်တဲ့ have ကပြီးတော့ဒီကောင် s မပါတဲ့ဟာတွေမလို့ do เนาะ s ပါတယ် ACSD ပါတယ်ဆိုရင် does okay ACD verb to ဆိုရင်เนาะ did ပေါ့အားကြောင့်မို့ do ကိုရှင်းထုတ်လိုက်တယ် do I have ဒါမှမဟုတ် do you have a brother လို့သုံးလိုက်တယ်ဟုတ်ပြီเนาะဒါကြောင့်မလို့သူလည်းအဲ့လိုဘယ်လိုပြောရမလဲဆိုရင်နှစ်မျိုးရှိတယ်နောက်တစ်ခုကတော့ have တစ်လုံးနဲ့မဟုတ်ဘူးပေါ့เนาะဘာလဲဆိုရင် verb 3ပါမယ်ဆိုရင်ရော verb 3ပါမယ်ဆိုရင် verb နှလုံးဖြစ်သွားတဲ့ပေါ့ verb နှလုံးဖြစ်ရင်လွယ်တယ်ရှင်းဆုံးတစ်လုံးရှင်းထုတ်လိုက်ရုံပဲเนาะ have I သို့မဟုတ် have you eaten the cake ဆိုဖြစ်သွားမယ်เนาะအဲ့တော့မှတ်ထားပါ verb to have နှလုံးဆိုရင်ပြဿနာမရှိဘူးတစ်လုံးကိုရှင်းထုတ်လိုက်မယ်ရှင်းဆုံးအလုံးပေါ့เนาะအကူ verb ကိုရှင်းထုတ်ပြီးတော့ question mark ထည့်လိုက်ရုံပဲနောက်တကယ်လို့ verb to have ကတစ်လုံးနဲ့ဆိုလို့ရှိရင်စဉ်းစားမှာကဟုတ်ပြီ do does เนาะ did နဲ့လည်းထုတ်လို့ရတယ်နောက်တစ်ခုတစ်လုံးနဲ့သူ့ကိုရှင်းထုတ်ချင်တယ်ဆိုရင်တော့ got လေးကိုထည့်ပေးတာပို့ပြီးတော့ပို့စီလျော်မယ်เนาะဒါကြောင့်မလို့ verb to have တွေမှာ do that တွေထည့်တာရှိမယ်ပြီးတော့ဘာလဲ verb to have ကိုတိုက်ရိုက်ရှင်းထုတ်မယ်ဆိုရင် got လေးကိုထည့်ပေးတင်တယ်Okay အနည်းချုပ်လိုက်မယ်ဆိုရင် verb ၄မျိုးရှိတယ်ပေါ့နော် question ပြောင်းတဲ့အခါမှာဒီ verb to be နဲ့ model verb ကတူတယ်။ဘာလဲဆိုရင်ရှေ့ဆုံးကိုဆွဲထုတ်လိုက်အောင်ပဲ။ပြီးရင် question mark ထည့်လိုက်အောင်ပဲ။ verb to do ကျတော့ကျင်းတည် do that did ကူကိုပေးရတယ်။နော်တစ်ခုခုကူပေးရမယ်။ Okay verb to have ကျတော့နော်အဲ့ဒီ verb ကပုံစံကိုကြည့်မယ်။ဟုတ်ပြီ verb to have က verb 3ရယ်ပေါ့နော် have verb 3ပါမယ်ဆိုရင်ဘယ်နှလုံးဖြစ်နေလို့လွယ်တယ်။အဲ့ဒီ verb to have ကရှေ့ရ have ကိုရှေ့ထုတ်ပြီးတော့နော်ရှေ့ထုတ်မြေကုန်လုပ်လို့ရပြီ။ Okay တစ်လုံးနဲ့ဆိုရင်နော်do that ဒီကူခြင်းကူဒါမှမဟုတ်လို့ရှိရင်လည်းနော်ဒုတိယမကူပဲရှေ့ထုတ်မယ်ဆိုရင် got လေးကိုထည့်ပေးမယ် have you got has he got နော် have they got နော်ဒါမျိုးပေါ့ okay ကဲအဲ့ဒါဆိုရင်လေ့ကျင့်ကြည့်အောင် let's make a practice change the sentences into questions okay ဒီ sentence တွေကို question ပြောင်းပေးမယ်အဲ့တော့အတိကအရေးကြီးတာ verb ကိုပဲရင်ရှာဖို့ဟုတ်ပြီနော် verb ကိုရှာမယ်ခုနက verb ၄မျိုးတွေကရှေ့ထုတ်လို့ရတဲ့ဟာဆိုရှေ့ထုတ်မယ်ရှေ့ထုတ်လို့မရတဲ့ဟာဆိုဒုတိယကူမယ်စသည်ဖြစ်ပေါ့နော် okay အဲ့တော့Okay ပထမဆုံး verb တွေကိုရှာတဲ့အခါမှာဒါ verb တွေ right ကဲအဲ့တော့ဒီ video ကို pause လုပ်ထားပြီး question ကိုလုပ်ကြည့်လို့ရတယ်စိတ်ကူးနဲ့လှုပ်ချပဲရေးရေးပြီးတော့မှဖြေတိုက်မယ် right okay ကဲကြည့်အောင်အဲ့တော့ဒီမှာ will ဆိုတဲ့အကြောင်းမရှိထုတ်လို့ရတယ်နော်အဲ့တော့မှတ်မိရမလား verb to be နဲ့ model verb တွေကရှိထုတ်လို့ရတယ် okay ရှိထုတ်မယ်ဆိုတော့ he will ကနေ will he ဖြစ်သွားမယ်ပြီးရင် question mark ထည့်မယ် okay right နောက်တစ်ခုကျတော့ no ကဲ no ဆိုတော့ရှိထုတ်လို့ရလားဆိုတော့မရဘူးမရတော့နှစ်ခုခွဲမယ်ဘာနဲ့ဆိုရင် okay သူ့ရဲ့မူလ no နဲ့ s မပါတော့ကြောင့်မ do အဲ့တော့ do ကိုရေးထုတ်တော့ do the student know the answer question mark number 3ရော hasn't got ဆိုရင် got ထည့်ထားတယ်ဆိုရင် got ပြန်ဖြုတ်လိုက်ရတယ်ဒါမှမဟုတ်နော် got ကိုမဖြုတ်ဘဲနဲ့ဒီကောင်တစ်ခုလုံးရှေ့ပို့လိုက်လိုက်ရတယ် okay right နောက်တစ်ခု okay verb to be ရှေ့ထုတ်မယ် verb နှလုံးနော် verb နှလုံးဆိုတစ်လုံးပို့နေတယ်ရှေ့ထုတ်လို့ရတယ် verb တစ်လုံးနဲ့ဆိုတော့ဒီကောင်ကနှစ်မျိုးရေးလို့ရတယ်ဒီ verb ကိုရှေ့ထုတ်လိုက်ရတယ်နော်ဒါမှမဟုတ်ရင် do have လို့ပြီးသုံးလိုက်ရ right okay ဒါတွေကအဖြေတွေပါနော် right အဲ့တော့အဖြေနဲ့ပြန်တိုက်ကြည့်မယ်နော်ကိုယ့်ဘာကိုပြန်တိုက်ကြည့်မယ် okay နောက်တစ်ခု change the sentences into statements okay ဒီ sentence တွေကို statement ပြန်ပြောင်းမယ်ဆိုလိုချင်တာ statement ဆိုတာ question မဟုတ်ဘူးဟုတ်ပြီနော်ဘာလဲဆိုရင် question mark ပြန်ဖြုတ်ပေးလိုက်မယ်အဲ့တော့ तू လောက်ထားတာ question နေအဲ့တော့ခုနကလိုပဲပြောင်းပြန်လိုက်အောင်ပေါ့နော်ဘာလဲ verb subject ကနေ subject ပဲဖြစ်သွားမယ်ဘယ်လိုဖြစ်သွားမလဲဒီမှာအဲ့တော့ verb တွေကိုယဉ်ကြည့်ပါ okay အဲ့တော့ verb တွေကို will he ကနေပြီးတော့ he will okay ဒီမှာဆိုရင် does နဲ့ no နဲ့ကိုပြန်ပြီးတော့ပေါင်းတဲ့အခါမှာ does no လို့ရှိမှမဟုတ်တော့ဘူးเนาะ does တွေကပြုတ်သွားမယ် do that တွေကပြုတ်သွားမယ်ဆိုရင် do that တွေဟာဒီ does အစားဒီမှာ no မှာပဲဖြစ်သွားမယ်ဆိုရင် as ကလေးပါသွားမယ် right ဒီမှာဆိုရင်ဒီကောင်ကတိုက်ရိုက်ဒီထဲကိုသွားလိုက်ရုံပဲဒီကလည်းတိုက်ရိုက်သွားလို့ရတယ်ဒီမှာ do မရဘူးเนาะတတိထားမှာ do does did ဒီဆိုရင်ပြန်မပေါင်းပါဘူးဖြုတ်ပြသူ့ကိုအစတည်းဆွဲထည့်ထားတာမလို့သူ့ကိုပြန်ဖြုတ်ပြရအဲ့တော့အဖြေက yes ဒီမှာကြည့်လိုက်နော်အဖြေကိုပြန်တိုက်ကြည့်ပါ they have right okay ဒါဆိုရင် summary ချုပ်မယ်ဆိုရင်ဟုတ်ပြီနော် question ပြောင်းတဲ့အခါမှာဟုတ်ပြီနော် positive ကပဲဖြစ်ဖြစ်ဒါမှမဟုတ်ရင် negative ပါရင်ပဲဖြစ်ဖြစ်အတူတူပဲ question ပြောင်းတဲ့အခါမှာ verb လေးမျိုးကိုမူတည်တယ် okay verb to be ဆိုရင်ဒီမှာ is are where ဆိုရင်သူ question ပြောင်းမယ်ဆိုအဲ့ဒါတွေကိုရှေ့ဆုံးဆွဲထုတ်လိုက်ရုံပဲ
ပြီးရင် question mark ထည့်လိုက်ရုံပဲနောက်တစ်ခု modal verb တွေဆိုလည်းအဲ့လိုပဲဟုတ်ပြီနော်အဲ့ဒီ modal verb အမျိုးအစား will wish should can could may might must okay အဲ့ဒါတွေကိုရှေ့ဆုံးကိုဆွဲထုတ်လိုက်မယ်ပြီးရင် question mark ထည့်လိုက်မယ်ဒါဆိုလာမေးကုန်နေဖြစ်ပြီအဲ့ဒါကို verb to have ဆိုလို့ရှိရင်သူကကြည့်လိုက်မယ်ပေါ့နော် verb to have တစ်လုံးနဲ့လားသို့မဟုတ် verb 3ပါလား okay verb 3ပါလို့ရှိရင် verb နှလုံးဖြစ်တော့ကြောင့်မို့ရှေ့ဆုံး verb ကိုရှေ့ဆွဲထုတ်လိုက်ရုံနဲ့ရပြီ okay verb 3မပါဘူး verb တစ်လုံးနဲ့ဆိုလို့ရှိရင် adjective ကူလည်းရတယ်သို့မဟုတ်သူတစ်လုံးနဲ့ရှေ့ထုတ်မယ်ဆိုလို့ရှိရင်တော့ got လေးကိုထည့်ပေးတာပိုစီလျော်တယ် right verb to do ကြတော့เนาะ verb to do မှာ၃မျိုးရှိမယ်ပေါ့เนาะဘာလဲဆို dash ပုံစံဆိုရင် s ပါတဲ့ဟာတွေဆို dash ကိုကူမယ် verb 2တွေဆိုလို့ရှိရင် did ကိုကူမယ် okay verb 160တွေဆိုရင် do ကိုကူပေးမယ်เนาะအဲ့တော့ဒီဟာကနေနှစ်ခုခွဲထွက်သွားမယ်အဲ့တော့အဲ့ဒီ adjective ကိုရှေ့ထုတ်လိုက်ပြီးတော့ဒီမူလ verb တွေကိုပြန်ရေးမယ်ပြီးရင်နောက်ဆုံးမှာ question mark ထည့်မယ် right ဒါဆိုလို့ရှိရင် question ပြောင်းနည်းကိုသိလောက်ပြီเนาะလာမေးခွန်း question ပြောင်းနည်းနောက်တစ်မျိုးပြောမယ်ဆို yes or no question ပြောင်းနည်း okay ဒါဆိုရင်ဘယ်လိုတုံ့ပြန်မလဲဘယ်လိုဖြေမလဲဒီလိုမျိုးလာမေးခွန်းနဲ့မေးရင်ဘယ်လိုဖြေမလဲ short response for yes no question ဒီမှာကြည့်လိုက်ပါ does နဲ့မေးထားတယ် did နဲ့မေးထားတယ် do နဲ့မေးထားတယ်เนาะလာမေးခွန်းအဲ့တော့အရှင်းလေးပဲ okay does he like cats okay သူမကကြောင်တွေကိုသဘောကျလားတဲ့ okay ကြိုက်တယ်ဆိုရင် yes okay မကြိုက်ဘူးဆို no ရင်ဖြေရမယ်เนาะ yes she does no she doesn't အဲ့လိုဖြေပေးရမယ်เนาะတကယ်ကတော့ तू ကဖြေအရှိဖြေမယ်ဆိုရင် yes she likes cats no she doesn't like cats လို့ဖြေရမှာပေါ့နော်ကိုက short response ဖြစ်တဲ့အတွက်ကြောင့်အတူပဲဖြေတာ okay အဲ့တော့ does did ဟုတ်ပြီ doesn't နဲ့ဘယ်ရလဲဆိုတော့သူ့မူလစလုံးကရတာ okay did George like cats okay George ကကြောင်တွေကိုကြိုက်လားဆိုတော့ George ကယောက်ျားလေးလေအဲ့တော့ကြိုက်တယ်ဆိုရင် yes he did ဘာကြောင့် did လဲဒီမှာကြောက်နော် no he didn't အဲ့တိုင်းပဲ okay အဲ့ဒါ do you like cats မင်းကြောင်တွေကိုကြိုက်လားဆိုကိုကိုမေးရတဲ့ကြောင်မလို့ကိုကဘာလဲဆို I နဲ့ပြန်သုံး yes I do no I don't เนาะဒါမျိုးတွေဖြစ်တင်ပါတယ်ကြိုက်ရင် yes I do မကြိုက်ရင် no I don't am I right ငါမှန်လားမေးတယ်အဲ့တော့ကိုမှန်တဲ့ထင် yes ဟုတ်ပြီနော် तू ကသူ့ကို तू ငါမှန်လားမေးတယ်ကိုက you လို့ပြန်ပြရ yes you okay ဟုတ်ပြီ verb to be ဆိုတော့ you am လို့မှမရှိတာ you are ပဲရှိတာဟုတ် yes you are no you aren't you are not ပေါ့နော်အဲ့တကူကဆို is he right သူမှန်လားဆိုတော့သူမှန်တယ်ဆိုရင် yes he is he နဲ့ is ကတွဲတယ်လေ no he isn't okay နောက်တစ်ခုက are they right သူတို့မှန်လား yes they are ဒါမဟုတ် no they aren't verb to have ဒီမှာတော့ have သုံးလုံးပြမယ်เนาะတကယ်တော့ဒီမှာ amiss အပြင် was ဝယ်ရလည်းရှိရเนาะအတူတူပဲဒီပုံစံပဲအဲ့တော့ have you heard the news okay မင်းသတင်းတွေကြားပြီးပြီလားဆိုတော့နော်မင်းကြားပြီးပြီလားလို့မေးရကြမှာကိုကအမေးခံရကြမှာလို့ဟာလဲ I နဲ့ပြန်ပြင်မယ် yes I have ကိုပြန်ယူတယ် no I haven't okay နောက်တစ်ခုက has Lucy heard the news okay Lucy သတင်းတွေကြားပြီးပြီလားဆိုတော့ Lucy ဆိုတာ main ကလေးနာမည်ဆိုတော့ she ပေါ့ yes she has no she hasn't အဲ့ဒါပဲ had you all heard the news okay you all ဆိုတာမင်းတို့အားလုံးလို့ပြောချင်တာဟုတ်ပြီနော်မင်းတို့တွေသတင်းကြားပြီးပြီလားဆိုတော့ okay မင်းတို့တွေဆိုကြမှာကိုမဟုတ်ဘူးဘာလဲငါတို့တွေလို့ပြန်ဖြေတင်တာပေါ့နော် we လို့ပြောကောင်းတာပေါ့ yes we had no we hadn't ဒါမျိုးနောက်တစ်ခုနော်ဘာလဲဆိုရင် modal verb တွေကျတော့ will it be okay ဟုတ်ပြီနော်အဆင်ပြေမှာလားပြီးတော့ yes okay သူ့ရဲ့ subject ကဘာလဲလူမဟုတ်ဘူး it ဆိုတော့ it တိုင်းပြန်ယူရမယ် yes it will and ဟုတ်တယ်အဆင်ပြေမှာ no it won't နော်အဆင်မပြေဘူး okay should I go to college okay ငါ college ကိုသွားတင်သလားဆိုတော့ဟုတ်ပြီ I လို့မေးရတဲ့ကြောင့်ကိုက you လို့ပြန်ဖြေပေါ့ဟုတ်ပြီနော် तू ကငါသွားတင်တာဆိုတော့ပြန်ဖြေပြီးမဲ့လူက yeah မင်းသွားတင်တယ်တမို့မင်းမသွားတင်ဘူးအဲ့တော့သွားတင်တယ်ဆိုရင် yes you should no you shouldn't နောက်ဆုံးတစ်ခုကတော့ could you call a taxi for me မင်းငါအတွက် taxi ခေါ်ပြီးလို့ရမလားဆိုတော့သူကလည်းမေးတယ်ငါအတွက်လို့မေးရတဲ့ကြောင့်ရတယ်မင်းအတွက်လို့ပြန်ဖြေရပေါ့ဟုတ်ပြီနော် yes ပေါ့အဲ့တော့ yes နော် I could ရတယ်ငါခေါ်ပြီးလို့ရတယ် no I couldn't ဒါမျိုးပေါ့နော်ဒါက short response လို့ခေါ်ပါအတူလေးဖြေတာပေါ့နော်အရှိမဖြစ် yes I do ဒါမျိုးတွေပေါ့အဲ့တော့ဘယ်လိုဟာမျိုးတွေမှာ yes I do စသဖြင့်ဖြစ်သွားလဲဆိုတာကဒီမူလမေးတဲ့မေးခွန်းပေါ်မူတည်ပါတယ်ဟုတ်ပြီနော်မူလမေးခွန်းကဟာကိုပြန်သုံးတယ်ဒါပေမဲ့နည်းနည်းထူးခြားဒါမျိုးတွေပေါ့နော်ဒီမှာ am လို့ပြထားရင်ဒီမှာ r ဖြစ်သွားတာတော့သတိထားရမယ်ဒါလည်းဆိုရင်မူလက I နဲ့တွဲတာကိုပြန်ချင်းတော့ you ဖြစ်သွားတာ you I လို့မရှိဘူး you are ပဲရှိတော့အဲ့လိုနည်းနည်းလေးချင်းရတယ်အဲကြောင့်ဒါလေးတွေရှာတွက်အောင်လေ့ကျင့်ထားရင်ပိုကောင်းပါတယ် right yes no question ဟုတ်ပြီနော်လာမေးခွန်းပါThat's it, guys.
If you enjoyed this video, don't forget to like and subscribe for more videos. Catch you later.